เสียอ๋องเนี่ยမျိုးဆက်တဲ့တိုးတက်ရစ်ဖို့စောင်းကိုဖတ်ပြတင်ဆက်ပေးတော့မှာဖြစ်ပါတယ်နိုင်ငံခြားအာတူစီအရင်တစ်ဘက်ကရွှေမန်းအာတူစီဆိုတာကိုရေးခဲ့ပါတယ်မန်းရွှေမြို့တော်ကလှမ်းပြီးရေးလိုက်တဲ့အားပေးစာတစ်စောင်အကြောင်းကိုရေးခဲ့တာပါဒီနေ့မနေ့စောစောမှာအမတ်မထင်တူလီမိုလီမြန်နိုးရာရာပစ္စည်းလေးတွေထည့်ထားတဲ့အန်ဇွဲကိုဖွင့်ကြည့်မိလာတာကြောင့် ဒီတပတ်တော့ဖြစ်ပြပအာတိုစီကလေးတွေအကြောင်းရေးလိုက်ရပါဦးမယ်။ကျောင်းအားလျော်စွာပြပမှာအလုပ်လုပ်နေကြတဲ့မြန်မာတွေတိုင်းရင်းသားလူငယ်လေးတွေကလည်းအတော်လေးများတဲ့ထင်ပါရဲ့။သူတို့ကလည်းမြန်မာစာအုပ်စာတန်းကလေးတွေကိုဖတ်ပြီးအလွမ်းဖြေကြရတာမဟုတ်လား။ဒီတော့သူတို့ဟာကိုယ်မွေးရမြေကစာရေးဆရာတွေကိုမျက်ခြေမပြတ်သိနေကြတာပဲ။သိရောမဟုတ်ဘူးအစဉ်သင့်လို့လူကြုံ ကောင်းကောင်းတွေ့ရင်တိုလီမိုလီလက်ဆောင်ပစ္စည်းလေးတွေကိုပါလှမ်းပြီးပို့တတ်ကြပါတယ်။ချစ်စရာဘောပင်လေးတွေချစ်စရာတော့ချိတ်လေးတွေမိကြီးကလေးတွေဆိုတာမျိုးတွေပါပဲ။ညာတော့အပြစ်တော့ဘောပင်ကလေးတွေကိုပို့ပေးတတ်ကြပါတယ်။စာရေးဆရာဆိုတော့စာရေးဆရာကိုပဲပို့ပေးလိုက်ကြတာဟာတဘာဝကြပေတာပေါ့လေ။မနေ့တနေ့ကပဲဘောပင်၁၀ချောင်းလောက်ပါတဲ့အထုပ်ကလေးတစ်ထုပ်လာပေးသွားသေးတယ်။သူကကိုယ်လေးစာကိ
အစာရေးဆရာ၃လောက်အတွက်ကိုလည်းပို့လိုက်တာပါတဲ့ငါဘုရောရဝေးရောက်မြေးကလေးကလမ်းပို့လိုက်တဲ့ပစ္စည်းကလေးတွေမို့အမြတ်တနိုးပါပဲသူတို့ဟာကိုစာတွေကိုဖတ်ပြီးသူတို့မေတ္တာကိုတုံ့ပြန်ကြပေးတာမဟုတ်လားတွေးလိုက်တိုင်းဒီကလေးတွေကိုတကယ်ချစ်မိခြေစိုးတင်မိပါတယ်အဲ့ဒီဘောပင်အထုပ်ကလေးကိုထုတ်ကြည့်ထုတ်ပြီးကြည့်နေတော့သမီးကြီးကမွေးတဲ့အမြေးအလက်ကောင်ကရောက်လာတယ် သူကငါရန်အောင်လို့၆တန်းတက်တော့မှလေငငယ်တုန်းကလက်ထဲမှာပလတ်စတစ်တနက်ကလေးကင်တဲ့ပြီဟဲ့ကောင်ဘိုးဘိုးလက်မြောက်ဆိုတဲ့အကောင်ပေါ့ဟာဘိုးဘိုးဘောပင်တွေအများကြီးပဲဘိုးဘိုးဘဲကရတာလေဝဲတာပေါ့ကွာအမေဘိုးဘိုးမညာနဲ့နော်ဘိုးဘိုးဓာမျိုးတွေဘယ်တော့မှမဝဲဘူးတားသိတယ်နော်ဘယ်သူပေးတာလဲမမှန်ပြောအောင်မဲမင်းကငါ့မညာမမှန်ပြောလေးပါလေးနဲ့ဟုတ်တယ်လေဘိုးဘိုးမဟုတ်တာပြောနေတာကိ
ပဲဒီမလဲကွာဘာဘာဥအောင်တင်းတို့လို့ရေးပြီးပို့လိုက်တာပဲဒါဆိုကျွန်တော်လည်းဘိုးဘိုးမြည်ပဲကျွန်တော်ကိုတချောင်းပေးဒါလေးကိုယူမယ်နော်ဟဲ့ကောင်မလုံနဲ့ကွာဘိုးဘိုးမင်းကိုတတ်တာဝယ်ပေးပါမယ်အဲ့ဒီလိုနဲ့သူ့ကိုဘောပင်တချောင်းဝယ်ပေးလိုက်ရသေးတယ်ဘာပဲဖြစ်ဖြစ်ရဝင်းမြေကြကအမတ်တရပေးလိုက်တာဆိုတော့သူတို့ကိုပေးရင်တောင်မှကိုယ်တိုင်တလ 90 ပါလာတယ်ဆိုတာကိုသူတို့ဘယ်မှာနားလည်နိုင်ပါဦးမလဲမင်းတို့သိတဲ့အတိုင်ငါကမျိုးဆက်တဲ့လူငယ်တွေအတွက်ငါဇွမ်းအားရှိသမျှဟောမယ်ပြောမယ်ရေးမယ်တားမယ်ဆိုတဲ့အဓိဋ္ဌာန်နဲ့လုံနေကြတာအခုမှမဟုတ်ပါဘူးလူငယ်တဲ့နှစ်ပေါင်း 20 လောက်ကလေးတွေပေးတယ်ဆိုတော့ဒီထက်ပြောစရာအားတက်စရာကောင်းတာဘယ်မှာရှိပါအောင်တော့မလဲနောက်ပြီးတစ်ခုစဉ်းစားမိတာကလူငယ်တွေဟာတချို့လူတွေပြောနေတယ်လို့မဆိုးကြပါဘူးဆိုတဲ့အချက်ပါပဲဒီနေ့လူငယ်တွေပျက်စီးကုန်ပြီဆိုတဲ့စကားမျိုးမကြာခဏကြားရတယ်ပျက်စီးတဲ့လူငယ်တွေကိုတွေ့နေရတော့လဲအမှန်ပါပဲဒါပေမဲ့ငါတို့လမ်းထဲမှာရှိတဲ့လူငယ်ဆင်းကိုချကြည့်လိုက်ကြပြီဘယ်နှယောက်ပျက်စီးတယ်လဲဆိ
အဲ့ဒီထဲမင်းတော့မပါပါဘူးနော်အားလုံးကိုကျေးဇူးတင်ပါတယ်နောက်ပတ်တင်ပါလဲဆက်ပြီးတော့တင်ဆက်ပေးသွားမှာ